ရှုပ်ပြင်းရဲ့အပတ်စဉ်တောက်ကြနေ့မှာတင်ဆက်ပေးနေကြရှုပ်ပြင်းရဲ့ရုပ်တံသတင်းစီစဉ်ကနေပြန်လည်ကြိုဆိုပါရရှင်ဒီတစ်ပတ်တောင်းဒေတာနဲ့ရှမ်းပြည်တခွင်ကထူးခြားတဲ့သတင်းတွေကိုကျွန်မလွှဲထွေးကစူးစီးတင်ဆက်ပေးသွားမှာပါနမ်ခမ်းမြို့မှာမိုးအစိတ်တင်းတို့အမျိုးသားနှုတ်ဦးတည်ဆောင်ခဲ့တဲ့သတင်းကြောင့်မဲမှာဘုံပေါက်ကွယ်မှုဖြစ်ပွားပြီးတဲ့နောက်ညမထွက်ရအမိတ်
မ်ခမ်မြို့နယ်မှာမိုးစားပြီးအစိတ်တင့်လို့အမျိုးသားနှုတ်တည်ဆုံးသွားခဲ့တယ်လို့ဖြစ်စဉ်ကိုသိရှိသူအမျိုးသားတဦးကပြောပါတယ်အဲ့ဒီမြို့သားနှစ်ဦးဟာအသက်59နှစ်အရွယ်ဦးအိုင်မိုင်နဲ့အသက်50အရွယ်ဦးညင်လော်တို့ဖြစ်ပြီးနတ်ခမ်းမြို့နယ်ကောင်းတက်ကျေးရွာကပါသူတို့တွေဟာကုခိုင်မြို့နယ်နမကကျေးရွာအထက်ကရွှေမော်ဒေရမှာမိရွေတွက်ဖုတ်ရင်းတော်ရဲမိုးစားမီယာကနေအစာအစိတ်တင်ပြီးတည်ဆုံသွားခဲ့တာဖြစ်ပါတယ်ဖြစ်စဉ်ဟာပြီးခဲ့တဲ့မေလ26ရက်နေ့လယ်12နာရီဝန်းကျင်မှာဦးအိုင်မိုင်ရဲ့အမျိုးသမီးဟာတော်ရဲနေနှုတ်လာတဲ့ဒေတာအခေါ်မိရွေမိုးကိုချက်စားပြီးတဲ့နောက်ညနေ4နာရီဝန်းကျင်မှာအော့အန်နာနဲ့အယိုးအကြောကိုက်ခဲတာတွေဖြစ်လာပါတယ်။နောက်တစ်ရက်ဖြစ်တဲ့မေလ29ရက်မှာပဲသူတို့နှစ်ဦးဟာကုခိုင်ပြည်သူဈေးရုံမှာဈေးကူတာမှုခံယူနေခြင်းတည်ဆုံသွားခဲ့တာပါ။အလားတူဖြစ်ရမျိုးပြီးခဲ့တဲ့2023ခုနှစ်မေလနောက်ဆုံးပတ်ကလည်းမန်တုံမြို့နယ်ကဒေတာခံတို့ဦးမူစားပြီးအစာအစိတ်တင့်လို့တည်ဆုံခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့မှုတို့2023ဇူလိုင်လမှာလည်းမူဆယ်မြို့နယ်ကကြံဆိုင်တဲ့ဒေတာခံခုနှစ်ဦးမူစားမိလို့အစိတ်တင့်ခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့မှုပါတယ်။ရှမ်းမြောက်တရုတ်မြန်မာနယ်စပ်မူဆယ်မြို့မှာမေလ30ရက်အထိတရုတ်ယွမ်တရာကိုမြန်မာကျပ်ငွေ6တောင်းကျော်အထိဈေးရနေပြီလို့မူဆယ်ဒေတာခံတွေကပြောပါတယ်။ပြီးခဲ့တဲ့မေလ25ရက်မှာ9,6800အထိပေါက်ဈေးရှိခဲ့ပေမဲ့မေလ30ရက်အထိကို6,900အထိမြင့်တက်သွားတယ်လို့မူဆယ်မြို့ဘော်ကတရုတ်ငွေလဲလှယ်သူတွေကပြောပါတယ်။လက်ရှိအချိန်ထိတရုတ်ယွမ်ဈေးဟာကျမဲ့အခြေအနေမရှိသေးပဲဒီထက်ပိုပြီးတော့တက်လာမယ့်အနေအထားမှာပဲရှိနေပါတယ်။စစ်အာဏာမသိမ်းခင်ကယွမ်တရာကို2000ကျပ်ဝန်းကျင်သာရှိခဲ့ပေမဲ့အာဏာသိမ်းပြီး3နှစ်ကျော်ကြာလာတဲ့အချိန်မှာတော့မြန်မာငွေကြေးဖောင်းပွားလာပြီးယွမ်တရာကို6000ကျော်အထိမြင့်တက်လာတာပဲဖြစ်ပါတယ်။အလားတူရွှေဈေးလည်းစံချိန်တင်မြင့်တက်လာပြီးရွှေတစ်ကျပ်တာကိုကျပ်ငွေ58တန်းအထိစံချိန်တင်မြင့်တက်လာတယ်လို့ဒေတာအတွင်းသတင်းမီဒီယာတွေကမေလ30ရက်မှာရေးသားဖော်ပြကြပါတယ်။နိုင်ငံရဲ့စီးပွားရေးဥမော်လာပြီလို့စစ်ကောင်ဆောင်ကပြောနေပေမဲ့လက်တွေ့မှာတော့မြန်မာငွေဈေးဟာတဟုန်ထိုးကျဆင်းနေပြီးငွေကြေးဖောင်းပွားမှုနဲ့ကုန်စည်နှုန်းကြီးမြင့်တဲ့တန်ကိုလူထုတွေကအလူအလဲခံစားနေကြရပါတယ်။ရှမ်းမြောက်လာရှိုးမြို့မှာစစ်တပ်နဲ့ပြည်သူစစ်အဖွဲ့တွေပူးပေါင်းပြီးလူထုတွေစီကိုငွေညက်တောင်းခံနေတယ်လို့ကိုတိုင်ကြုံတွေ့ခဲ့ရတဲ့သူတွေကပြောပါတယ်။ပြည်ခရက်မေလ18ရက်နေ့မနက်7:00ဝန်းကျင်မှာလာရှိုးကနေမဟန်ကျေးရွာဘက်ကို drop လုပ်တဲ့လူငယ်3ဦးကဆိုင်ကယ်လိုင်းစင်မပါလို့ဆိုပြီးစစ်ကောင်စီတပ်နဲ့ပြည်သူစစ်တပ်ဖွဲ့တွေကငွေ6တိန်တောင်းခဲ့ပါတယ်။အဲ့ဒီနောက်မှာလာရှိုးမြို့ထဲပြန်ဝင်ဖို့လုပ်တဲ့အချိန်မှာလဲစစ်ကောင်စီတပ်နဲ့ဂဲအယောက်မှာတော့စစ်တပ်ကသူတို့ကိုပြန်လည်ဖမ်းဆီးဖို့လှုံ့ဆော်ခဲ့ပါတယ်။အလားတူပြည်ခရက်မေလ20ရက်မှာလဲလာရှိုးနဲ့မဟန်ကြားကစစ်ကောင်စီစစ်ဆေးရေးဂိမ်းမှာကားစီးလာတဲ့ဒေတာခံအမျိုးသမီးတဦးကိုစစ်ဆေးပြီးတရုတ်ယွမ်2000ယူဆောင်သွားတယ်လို့ဖြစ်စဉ်ကိုတရှိရတဲ့အမျိုးသမီးတဦးကပြောပါတယ်။လာရှိုးမြို့တွင်ဆိုင်ကယ်အုပ်ထုပ်နံပါတ်ပြားလိုင်စင်ဘတ်မှန်မပါရင်9000တသိန်းနဲ့ကားဆိုရင်လိုင်စင်နံပါတ်ပြားထောက်ခံစာမပါရင်သိန်း30အထိမေလ29ရက်မှာလာရှိုးမြို့မန်စုကျောင်းအနီးမှာတောင်းခံတယ်လို့လာရှိုးမြို့ခံတွေကပြောပါတယ်။ရှမ်းမြောက်ကြောက်မဲမြို့မှာမေလ26ရက်ကဘုံပေါက်ပွဲမှုဖြစ်ပြီးတဲ့နောက်ညမထွက်ရအမိတ်ကိုစစ်ကောင်စီပြန်လည်ကြေညာထားတယ်လို့ဒေတာခန့်တွေကပြောပါတယ်။ကြောက်မဲမြို့ One Love Hotel ရှိမှာဘုံပေါက်ပွဲမှုဖြစ်ပွားပြီးတဲ့နောက်တစ်ရက်ဖြစ်တဲ့မေလ29ရက်မှာစစ်ကောင်စီကအစီအွေခေါ်ယူပြီးည6နာရီနောက်ပိုင်းအပြင်မထွက်ကြဖို့အုပ်ချုပ်ရေးမှူးတွေကိုလိုက်လံတတိပေးခိုင်းထားတယ်လို့ဆိုပါတယ်။စစ်ကောင်စီထိန်းချုပ်ထားတဲ့ကြောက်မဲမြို့မှာဘုံပေါက်ပွဲမှုမဖြစ်ပွားခင်ညပိုင်းတွေမှာလူထုတွေအပြင်ထွက်သွားလာတာတွေရှိပေမဲ့ဘုံပေါက်ပွဲမှုဖြစ်ပွားပြီးတဲ့နောက်မှာတော့ညပိုင်းမှာအပြင်ထွက်တဲ့ဒေသခံတွေမတွေ့ရတော့ပါဘူး။ပထမဆုံးအချိန်စစ်ကောင်စီတပ်ကညမထွက်ရမယ့်စတင်ထုတ်ပြန်တာဟာကြောက်မဲမြို့ရက်ွက်တစ်မှာဘုံပေါက်ပွဲမှုဖြစ်ပွားပြီးကြတဲ့ကပါ။အ
အဲ့ဒီမြို့နယ်မှာစီကောင်စီတပ်အပြင်တောင်တက်တီအန်အိုရှမ်ပီတိုးတက်ရေးပါတီအက်ဆက်စီပီနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ အမှုဖြစ်ပွားခဲ့ချိန်မှာမိုးတဲနေတာကြောင့်အနီးဝန်းကျင်ကနေအင်တွေလဲအတန်တဆုံတရာကြားတိရတာမရှိခဲ့ပဲလက်ရှိအချိန်ထိဘဒူကတက်ဖြတ်သွားလဲဆိုတာကိုမသိရှိရတဲ့အကြောင်းကိုရက်ွက်နေအမျိုးသမီးတဦးကပြန်ပြောပြပါတယ်တက်ခံရတဲ့တူတွေဟာအသက် 12နှစ်အရွယ်ကလေးတဦးအပါဝင်အသက်20အရွယ်အမျိုးသားတဦးနဲ့အသက်40ကျော်လင်မယားနှစ်ဦးဖြစ်ပါတယ်တရားခံကိုဖမ်းဆီးရမိဖို့စစ်ကောင်စီလက်အောက်ခံရဲတွေကစစ်ဆေးရေးလုပ်နေပြီမဲ့လက်ရှိအချိန်ထိတရားခံကိုရှာမတွေ့သေးပါဘူး မိုးကုံမြို့ဟာစစ်ကောင်စီထိန်းချုပ်ထားတဲ့မြို့ဖြစ်ပြီးအခုလုံမီတာစုလိုက်ဖြစ်ပွားတဲ့လူတက်မှုဟာပထမဆုံးကျင်းဖြစ်ပါတယ်။တောင်တက်ထျန်တော်ရီကထိန်းချုပ်ထားတဲ့ရှမ်းမြောက်နမ်တူမြို့နယ်မှာတောင်တက်မြို့ရဲ့တရားဥပဒေစိုးမိုးရေးတပ်ဖွဲ့ကတရားမဝင်ကြောက်တွေဖမ်းဆီးရမိတယ်လို့ထျန်တော်ရီကထုတ်ပြန်ထားပါတယ်။ ချစ်စင်ကပြီးခဲ့တဲ့မေလ26ရက်ကဖြစ်ပြီးမိုင်းရင်နဲ့လာရှုလမ်းခွဲမှာမော်တော်ယာဉ်တွေကိုစစ်ဆေးမှုပြုလုပ်ချိန်မန်လေးမူဆယ်တွားမဲ့ပတ်ဂျရိုနဲ့ခရောင်းကားနှစ်စီးရဲ့အတွင်မိုင်းထဲမှာကြောက်စင်းတွေကိုဝက်ပြီးတဲဆောင်တာကိုစစ်ဆေးတွေ့ရှိရတာဖြစ်ပါတယ်။အဲ့ဒီဖမ်းဆီးရမိတဲ့ကြောက်တွေဟာကြောက်ကြံ 1,300ခုနှစ်ထုံးနဲ့ကြောက်ချောက16ခုနှစ်လုံးရှိတယ်လို့နမ်တူမြို့ရှိတောင်းတပ်မတော်ရဲ့တာဝန်ရှိသူကဆိုပါတယ်။လက်ရှိမှာတော့တရားမဝင်ကြောက်တဲဆောင်တဲ့အသက် 30ခန်းနဲ့အရွယ်အမျိုးသား3ဦးကိုဖျက်ဆော့ ရှမ်းပြည်တိုးတက်ရေးပါတီ SSPP တပ်ဖွဲ့ဝင်ကိုရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS ကမိုင်းဆွဲတိုက်ခိုက်တာနဲ့ခြုံခိုတိုက်ခိုက်တာတွေ 6 ကြိမ်ပြုလုပ်ခဲ့တယ်လို့ SSPP ကမေလ 26ရက်မှာထုတ်ပြန်ပြောဆိုထားပါတယ်။ပြည်ခရက်မတ်လ 31ရက်ကရှမ်းတောင်ရက်ဆောင်မြို့နယ်လိမ္မော်ချမ်းရွာတဝိုင်း ကွင်းစင်စစ်ဆေးရေးလုပ်နေတဲ့ SSPP ကို RCSS ကမိုင်းဆွဲတိုက်ခိုက်လို့တအူးတေဆုံးခဲ့ပြီးနှစ်ဦးထံရအပြင်းထန်ရရှိခဲ့တယ်လို့ဆိုပါတယ်။ဒါအပြင်မေလ 18ရက်မှာလည်းရက်ဆောင်မြို့နယ်နားဆန်ရွာအနောက်ဘက်မှာရောက်နေတဲ့ SSPP စစ်ကြောင်းကိုအင်အား10ရောက်ဝန်းကျင်ရှိတဲ့ RCSS တပ်ဖွဲ့ကခြုံခိုတိုက်ခိုက်ခဲ့ပါတယ်။နေမြေတွင်းတွာလာလှုပ်ရှားနိုင်ဖို့ RCSS ရဲ့ဗဟိုတာဝန်ခံဆက်ဆံရေးတာဝန်ခံတွေထံSSPP ကကြိုတင်အကြောင်းကြားထားပေးမဲ့ SSPP ရဲ့စစ်ကြောင်းကို RCSS ကမေလ19, 20, 25နဲ့26ရက်မှာတပ်ဖန်ပြန်လည်ပြီးမိုင်းဆွဲတိုက်ခိုက်ခဲ့ပါသေးတယ်။ SSPP ထုတ်ပြန်ပြောဆိုတာနဲ့ပတ်သက်ပြီးတုတ်ပြန်ချက်ရဖို့ RCSS ရဲ့ပြောရေးဆိုခွင့်ရှိသူဘုံမူဆိုင်းခန်းဆန်ကိုစူးစမ်းဆက်တွယ်ခဲ့ပေမဲ့ဆက်တွယ်လို့မရခဲ့သလိုဒုဘုံမူကြီးဆိုင်းအုံခေထံထပ်မံဆက်တွယ်ရမှာလဲဖုန်းလက်ခံထိကြားတာမရှိခဲ့ပါဘူး။ ဒီတစ်ပတ်သတင်းကတော့ဒီလောက်ပါပဲရှင်။ရွှေပြည်မြအပတ်စဉ်ရုပ်တံသတင်းကိုကြည့်ရှုနားဆင်ပေးခဲ့တဲ့ပရိသတ်တွေအားလုံးရှင်လန်းချမ်းမြေကြပါစေရှင်။